allora aspettati che le hai, no? Aspettati che io do tutto a lui. Io ho detto, ok, però se non è una cosa che va, io si adoro le parole più male, più male su una cia, e sono io, fino a lì la tana di anni più male, ma la cia, ma di anni, tana di là, no? Però se non ha di tana di anni, no? Se non c'è un anno di là, se adoro le parole, se non è più male, tana di anni, quindi è più male, no? Pari più male, più male, si la tana, si la tana, ဒီကအလုံးလုံးရင်ဘာရဖို့လုပ်ကြလဲ
ဒီဘက်ကဘာရဖို့လုံလုံကြလဲပတ်ဆံရဖို့လုံကြတယ်နိုင်ငံတကာမှာတော့ပတ်ဆံရဖို့လုံတယ်ဆိုတာကိုနိုင်ငံတကာကတော့ကျွန်တော်တို့သူတင်နာပွဲကြီးမှာလုံတယ်စင်ကူမှာလုံတယ်မလေးမှာလုံတယ်ကျွန်တော်ကိုယ်တိုင်လည်းစင်ကူမလေးလို့လာဦးနယ်သက်ဒီမှာကျွန်တော်လုံတယ်မြန်မာပြည်ထဲမှာနယ်သက်ဒီသားဒီမှာသူတင်နာလုံတဲ့ခါကျရင်အရွယ်နှမျိုးပဲရှိတယ်တစ်မျိုးကပါလေခလေးငယ်လေးတွေနဲ့အသက်ကြီးတဲ့မိဖို့ဖအုပ်တွေပဲရှိတယ်အဲ့တော့နိုင်ငံတကာမိတယ်မိတို့နိုင်ငံသားတွေအားကောင်းမောင်းတန်တကယ်ကိုလုံနိုင်တဲ့ပညာရှင်တွေဘယ်ဟုရောက်သွားလဲတို့သူတို့ဒီမေးခွန်းနေပေးတယ်နော်တော်ရှင်နေပေးတယ်ကျွန်တော်တို့ဘယ်လိုဖြေရမလဲကျွန်တော်တို့လုံနိုင်နေတဲ့အလုပ်သမားတွေကျွန်တော်တို့အားကောင်းမောင်းတန်တွေပညာတတ်တွေထိုင်းကိုအများဆုံးရောက်နေတယ်အဲ့လောက်လက်ခံကြလားအဲ့တော့ပညာတတ်တဲ့ခင်ဗျားတွေထိုင်းကိုရောက်လာတာနဲ့ကျွန်တော်နိုင်ငံကြီးကအဲ့ပညာတွေနဲ့ရှိတဲ့ပညာတတ်ရဟန်းတော်တွေပညာတတ်တဲ့ဒီကျောင်းကျင်းတဲ့လူတွေနဲ့ဆွေးနွေးခွင့်မရတဲ့အတွက်နိုင်ငံတော်ကြီးကဘာဖြစ်သွားလဲတနည်းတနည်းဘာဖြစ်သွားလဲအစိုးရသုံးနိုင်ငံကိုရောက်သွားတယ်အခုကျွန်တော်တို့ဥပဒေပြဋ္ဌာန်းပြီဘာဥပဒေပြဋ္ဌာန်းလဲမြန်မာနိုင်ငံကိုကျွန်တော်တို့ငွေငွေလုံးကမမြင်ဘူးတဲ့ကုမ္ပဏီတွေမြန်မာပြည်ကိုသွားပြီဟောဥယျာဉ်မြန်မာပြည်ကိုပြီးသွားတာစားနာမှာမဟုတ်တာဒါပေမဲ့အဲ့လိုမဟုတ်ဘူးတွေးဖို့အတွက်စိန်ခေါ်မှုတရရှိတယ်2018ပေါ့သူက free trade ပေါ့ပြောင်းသွားတယ်ဥပဒေက2018ဒီအတီးတူလာတယ်ဘာဥပဒေလဲတဲ့ကုမ္ပဏီတစ်ခုကထိုင်းရကုမ္ပဏီမြန်မာပြည်ကိုသွားရင်တဲ့25%မြန်မာအလုပ်သမားကိုတုံးရမယ်နော်အဲ့ဥပဒေပြဋ္ဌာန်းပြီနော်အဲ့ဒီလုပ်ငန်းအောင်မြင်သွားလို့များနှစ်နှစ်သက်တမ်းပြည့်သွားရင်50% 50ရာခိုင်နှုန်းတုံးရမယ်တဲ့နောက်တစ်နှစ်မှပြည့်တယ်လို့ဆက်ပြီးတော့အလုပ်ဝန်းနိုင်လို့ရှိရင်85ရာခိုင်နှုန်းကျွန်တော်တို့အလုပ်သမားတွေတုံးမယ်ဆိုရင်ဝမ်းသာကြမကောင်းဘူးလားဝန်တာလာကောင်းတယ်အဲ့တော့ကျွန်တော်တို့တွေးမယ်ဘာဒီတွေးမလဲကျွန်တော်တို့ကထိုင်းဝင်ရောက်ရင်အလုံးလုံးတဲ့ခါကျရင်ငွေရဖို့တခုတည်းလုပ်ရင်ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့အင်္ဂလာဘောလုံးပတ်ကြည့်လို့လေရှိလားရှိတာပေါ့ထိုင်းဝင်လာကန်တယ်ဘောလုံးသမားတွေရှုံးသွားတယ်နော်ရှုံးသွားတယ်ပြန်သွားတယ်မြန်မာတွေကအာမြန်မာနိုင်ငံဖြစ်တယ်လေရှုံးမသေးဘာဖြစ်လဲကိုယ်နိုင်ငံကွင်းမဟုတ်လို့ရှုံးတာကွင်းကြောင်လို့လေအဲ့တော့ကျွန်တော်တို့2014အာဆီယံဥက္ကဋ္ဌဖြစ်ခဲ့ပြီ2015မှာမြန်မာပြည်ကမှဘော်လုံးကန်တဲ့ကိုယ်နိုင်ငံကွင်းရောနိုင်သလားမနိုင်ဘူးအဲ့တော့ကျွန်တော်တို့ကထိုင်းဝင်ရောက်တော့လေရွှေတောင်းလုပ်သမားတွေကအောက်ခြေလုပ်တည်နဲ့လုပ်ပြီးတော့ကိုယ်နိုင်ငံကိုပြန်တော့မအောက်ခြေလုပ်တည်လုပ်ရင်အိမ်ကွင်းမှာဘာဖြစ်ဦးမှာလဲရှုံးဦးမှာအိမ်ကွင်းမှာရှုံးရင်သလားနိုင်ရင်သလားနိုင်ရင်ရင်တွေးမယ်ရဲရဲတွေးမယ်ငါ့မှာငွေသိန်း90ရှိဘာလုပ်မလဲတွေးပြအခုကမတွေးတဲ့အခါကျတော့တွေးဖို့တောင်ပတ်စံမပေးရပဲမတွေးရရင်အကောင့်ထဲပေါ်နိုင်မလားမပေါ်နိုင်ဘူးအဲ့တော့ရဲရဲတွေးမယ်အောက်ခြေလုတ်တည်ကြီးပဲကျွန်တော်တို့မလုပ်ဘူးကျွန်တော်5မိနစ်ပြပါပြီနောက်တဲ့5မိနစ်ချက်ပြောမယ်အဲ့တော့တွေးရမယ့်အပိုင်းလေးချက်ပြောမယ်အလုတ်သမားအလုတ်ယုံမှာလုတ်ကြတဲ့အလုပ်ငန်းရှင်တွေပါမယ်နော်အလုတ်သမားကြီးလည်းပါမှာပေါ့ခြုံပြီးပြောလိုက်မယ်အလုတ်သမားလိုပဲပြောလိုက်မယ်ကျွန်တော်တို့ရွှေပြောင်းလုတ်သမားတွေထိုင်းမှာအလုတ်လုတ်ရင်ကိုကျင့်ရမယ်ကျင့်ဝင်5ပါးကိုသိကြရလားတိရလူလက်တော်ကြည့်ပါဦး။ငိုဆရာတော်ကြီးအပင်မန်းခံပြီးဖိတ်တယ်။အင်စီဘုတ်တနာရီလောက်ချိန်ပြီးရတယ်။အစီအစဉ်လေးအများကြီးနောက်ပြန်တီးအောင်မဲမိုးမဲကောင်းမဲနော်ပျော်ရွှင်ရမယ်ဆိုတော့ကျွန်တော်ကရောက်လာပြီဆိုရင်ပြီးကျင်တယ်ကျွန်တော်ကဘာတွေပြီးကျင်လဲခလေးတယောက်ကမုတ်တဆက်ဘူးပဲကျွေးတယ်။အဲ့ခလေးတယောက်ကိုပြစ်ချပြီးတော့မင်းမုတ်ဝဲစားกว่าလို့ကျွန်တော်မကျွေးကျင်ဘူး။ကျွန်တော်ကျွေးကျင်တယ်မုတ်တဆက်ဘူးပဲမဲတီချာကက်ကြီးနဲ့ညံ့ပဲပဇက်တဲ့အောင်တဲ့မဲဘိုက်ပြီးအောင်ကျွေးမယ်ကျွန်တော်ဘိုက်ပြီးအောင်ကျွေးကျင်တယ်နော်ပတ်စံတဆက်ကုံနာချင်းတူတူဘာလို့မလဲไปเปียงด้วยมั้ยจนลาลูกพี่มาจนลูกตะมาดิบ้ามาไม่ตีไล่ผู้ส่วนเอซีลาจูไม่แน่ผู้ไอ้ตัวอลุตะมาจิ้งเว้ง5บาอะล่ะพี่จนเต็มมั้ยอะล่ะน้าท่องจินล่ะน้าท่องจินได้มั้ยจนลูกตะนี้โหอลุชิผิดผู้ตัวอลุตะมาจิ้งเว้ง5บากูไม่ตีหิอลุชิไม่ผิดอะล่ะละขันล่ะไอ้ตัวจิ้งเว้งกูตู่ๆนี้แน่ชิมั้ยเสียโดนเนี่ยอสีๆนี่ชื่อดิติดกะบาแหละอลุชิงาสะยုံเด้อกูเวลาหิ10นาทีมาลาจินลาเม17นาทีมาลาจินลาเมตูลาลาโกมิ10นาทีลาบาโลเปียวพ่วนสิลาบ่สิลาบ่สิบูตูอ่ะบาตูอ่ะลงงานชินผิดนี่โลจนเราก็တော့อลุตมะจิเวกะบาแลซอซอทะเมแกเปลี่ยนเปียวจีบ่อ๋อซอซอทะเมตะแกอินทาเนชั่นนี่มาปะทันดาล่ะเนาะนักหลูดิเปลี่ยนเปียวหน่อยอ๋ออลุตมะปะทะมาซงบาลุกะมาแลซอซอทะเมไอ้တော့อลุชินกะอลุยုံเด้มาอะเฉิงပြပြမပြပြကားစီးပြီးပြန်သွားရင်မင်းမပြန်တဲ့လူတားလို့ရလားမရဘူးဘာလို့ तू ကလုပ်ငန်းရှင်ဖြစ်နေလို့ကျွန်တော်တို့ကတော့အလုပ်လုပ်ရင်မနဲ့ကနေညကို तू သတ်မှတ်ထားပြီး OTC OTB ဆက်ပြီးတော့ဝန်ထမ်းမှဖြစ်တဲ့အတွက်ကျွန်တော်တို့က
သူ့တဲ့နောက်ကြပြီးမှပြန်ရမယ်အဲ့ဒါကိုလက်ခံကြလားသူပြန်လို့လိုက်ပြန်ရင်ဖြစ်ပါမလားအဲ့တော့ကျွန်တော်တို့ကအဲ့ရဝင်နောက်မကြဘူးလားနောက်ကြမယ်အဲ့တော့ကျွန်တော်တို့ကအဲ့ရဝင်တဲ့အခါမှာလုပ်ငန်းရှင်တွေအတူတူမအိတ်ကဘူးလေဘလို့အိတ်ကမလဲနောက်ကြခံပြီးအိတ်ရမယ်တဲ့ OD တွေလောက်မှာပေါ့ပြောချင်တာကနော် OD တွေလောက်ကပတ်စံတွေအများကြီးရမှာပေါ့ပထမကဘာလဲစောစောထမယ်ဒုတိယကဘာလဲနောက်ကြခံပြီးတော့အိတ်မယ်ပဋိစ္စရပါပြီလေနှစ်ချက်ပြီးတော့မယ်နော်အာယုံဆက်ပြီးနားထောင်မယ်နောက်ပြရဲဆရာတော်တွေကပြောတရားတွေနားပြီးလဲပြီးတော့ပြန်သွားတယ်ဟိုးငါတို့တစီကားကြီးကိုနဲ့ကားကားကြီးကိုနဲ့ဖုန်းကြောင်းမှလူဝတန်းအတိတဲ့ပြန်ပြည့်စိတ်မညစ်နဲ့ AC လာရင်နှလုံးသားတွေကိုရောက်အောင်တွင်းပေးမယ်နော်နှလုံးသားကိုရောက်ရလားမရောက်ရင်တော့မတန်ဘူးကွာနော်ဆရာတော်တွေကဦးတို့ကိုလာပြီးတော့ဒီမှာရှိတဲ့လူကမာကြီးတွေရတဲ့ပညာတွေတက်ကြပါတယ်တဲ့အားလုံးကတော့အဆင်ပြေကြပါတယ်ဒါပေမဲ့အခြားလူတွေပြန်ပြောနိုင်ရင်အတွက်ဖိတ်ခေါ်ထားတဲ့အတွက်တန်အောင်လုပ်မယ်အဲ့တော့နှစ်ချက်ရှိပါပြီနောက်တစ်ချက်ကပါလေစစ်စစ်ဆက်ဆက်လောက်ကမယ်တဲ့ဆက်ယုံလောက်ယူမှာမိတွေလကားဖွင့်ထားမယ်နော်ဒီဘက်မှာခြေတွေလကားဖွင့်ထားမယ်ပုံနဲ့မဆိုင်တယ်လို့ပြစ်မထားပါနဲ့တဲ့လုပ်ငန်းတွေမှာစေတနာထားရမယ်တချို့ဆက်ချက်ယုံမှာလုပ်တဲ့လုပ်သမားတွေရှိပါတယ်ညစ်ညစ်ပတ်ပတ်တွေမပြေအောင်မထိန်းသိမ်းရဘူးလားသူအကျိုးမျက်ရှိမှာဒီလုပ်သမားလောကမပေးနိုင်ဘူးလားပေးနိုင်တယ်ဒါကြောင့်မို့သူအကျိုးမျက်ရှိမှာကိုယ့်ရဲ့အလုတ်သမားကတွေပုံမှန်ရှင်းနိုင်မှာဖြစ်တဲ့အတွက်အလုတ်ရှင်မှာအလုတ်လို့စေတနာထားပြီးလုပ်ရမယ်တဲ့ဘယ်တစ်ချက်ဖြစ်သွားပြီလဲ၃ချက်နောက်တစ်ချက်ဘယ်သူသိလဲမသိဘူးဗျာဒါတကယ်ကိုပြဋ္ဌာန်းထားတာပါနောက်တစ်ချက်သိတဲ့လူရှိလားအေးနောက်ပွဲဒီမှာမေးမယ်နော်နောက်တစ်ချက်ကဘာလဲတဲ့ကျွန်တော်တို့ဒီလိုရတဲ့ငွေတွေနဲ့ပြည်ထဲမှာရှိတဲ့ကျွန်တော်တို့နိုင်ငံအလုတ်သမားတွေနော်ဒီမှာလည်းအလုတ်လုပ်နေရတယ်ပြည်ထဲမှာရှိတဲ့သားတွေတပည့်တွေပညာသင်စိတ်တွေမထောက်ပံ့ဘူးလားထောက်ပံ့ပေးတယ်ဘယ်ရပတ်စံနဲ့ထောက်ပံ့တာလဲဒီရရတဲ့လူဝါကလည်းထောက်ပံ့တာမဟုတ်ဘူးလားအဲ့တော့လုပ်ငန်းရှင်ကငွေတွေပေးလို့ကျွန်တော်တို့သားသမီးတွေကျွန်တော်တို့ရဲ့ညီကောင်တော်တွေပညာသင်ဖို့အတွက်တန်ခါတော်တွေလှူဒန်းဖို့အတွက်စွန့်ဆန်စိမ့်တွေထောင်ဖို့အတွက်ရတဲ့ငွေတွေချွေးနှဲစာနဲ့ရတာမဟုတ်ဘူးလားဒါကြောင့်မို့လုပ်ငန်းရှင်ကိုကျေးဇူးမတင်သင့်ဘူးလားကျေးဇူးတင်တယ်နဲ့ဘယ်တရားဖြစ်သွားပြီလဲကဲနောက်တစ်ချက်ကိုဘယ်သူသိလဲမသိဘူးဗျဟင်နောက်တစ်ချက်ကိုအရေးကြီးဆုံးချက်ဘယ်သူသိလဲမသိဘူးဗျသိပါလေကျွန်မတို့ဆရာတော်ရှိလို့ရှက်လို့မပြောတာပဲအိမ်သားမှပြန်ပြောမယ်နော်နောက်တစ်ချက်ကတော့လုပ်ငန်းရှင်မှာတန်ဖိုးရှိတဲ့ပစ္စည်းတွေရှိတယ်ငါးယုံမယုံကစားပေါက်ဖွယ်ရာပစ္စည်းတွေရှိတယ်ကျွန်တော်တို့အလုပ်သမားစောင့်သိရမယ့်အချက်အရေးကြီးတာမပေးရင်မယူပါနဲ့တဲ့ရှင်းရှင်းပြောရရင်တော့မခိုးရဘူးနားလည်ကြလားအလုံးသဘောပေါက်ရလားမသိဘူးနော်လုပ်ငန်းရှင်ကတန်ဖိုးရှိတာပဲဖြစ်ဖြစ်တန်ဖိုးမရှိတာပဲဖြစ်ဖြစ်လုပ်ငန်းရှင်မကြည်နဲ့ပဲပစ္စည်းကိုစက်ရုံတွေအပြင်ကိုယူမထွက်ရဘူးလေဒါမှသာလေဒီလုပ်ငန်းကြီးအောင်မြင်တယ်အောင်မြင်ရင်အလုပ်သမားချင်းဝင်ဘယ်နှမျိုးရှိပါပြီလဲ၅မျိုးပထမကဘာလဲစောစောထမယ်ဒုတိယကနောက်ကျခံပြီးအိမ်မယ်တတိယကမိပါဘူးတေရောဆရာတော်တရားနေနားလေဟင်တတိယကဘာလဲsorry ပါလေတတိယပါလေစေတနာထားပြီးလုပ်ရမယ်သတ္တရပါလေကျေးဇူးတင်ရမယ်ပြစ်စမကပါလေအဲ့လားအာယုံစိတ်ထဲမှာမသိတာလို့အဲ့လိုအာယုံကြီးမရှိလို့မတွေးရင်ကိုယ်နိုင်ငံခွင့်ကြရင်ဘာဖြစ်ဦးမလဲရှုံးအောင်ပါပဲဆရာတော်ဒီတရားနာရင်မှတ်ပါဆရာတော်ဒီလုပ်တဲ့ပုံကင်းကိုတိကျလုပ်ပါအစီအဝန်ခံမှဒီမှာအချိန်ကိုတိကျလုပ်တဲ့ခါကျရင်ဒီဆရာတော်ဒီဘလော့စနစ်ကြတယ်ဆိုတော့တွေးရမယ်တွေးတာတွေးတာပတ်စံမပေးရဘူးဒီလက်စစ်မီးတွေသုံးနေတယ်ကျေးဇူးမကြည့်ဘူးလားသူ့ကိုတွေးတာတွေးနဲ့ तू ကထိတ်ဆုံးရောက်သူ့နာမည်ဘူးလဲသိလားသူ့နာမည်ဘူးလဲသိလားအမေရိကန်နိုင်ငံသားလေလက်စစ်ကိုတီထွင်နေသူသိလားသောမတ်အဒီဇင်လက်စစ်ကို तू ကပထမဆုံးတီထွင်လိုက်တဲ့အတွက်လက်စစ်ပစ္စည်းတွေရောင်းနေထားတော့နောက်ကြအများကြီးပြောပြမယ်နောက်အချိန်မရလို့အဲ့တော့၅မျိုးကျွန်တော်တို့မေတ္တာလက်ဆောင်ပေးခဲ့ပါလေ။ဘာလို့ကျွန်တော်ပြောလဲဆိုတော့ဗမာပြည်ထဲမှာကျွန်တော်တို့ပြီးခဲ့တဲ့ကျွန်တော်တို့ဒီအစိုးရမတောင်းခင်ကလုပ်ငန်းရှင်တွေကတော့ဒီလိုဥပဒေတွေမထုတ်ပြန်ထားတော့ကျွန်တော်တို့ပထမကိုရီးယားကာချာတွေစိုးမိုးတယ်။ကိုရီးယားလူမျိုးတွေကတကယ်ထိတ်တန့်နေရာတွေမှာယူနေတယ်။အဲ့တော့ကျွန်တော်တို့ကဒီနှစ်မှာကြတော့2016ကနေ2019 2018မှာဖိလစ်ပိုင်တွေတအားဝင်လာပြီနော်။ကျွန်တော်တို့ကိုယ်အိမ်ဝေးမှာကန်တဲ့အခါကျရင်ကျွန်တော်တို့ပညာမတက်လို့အတွင်းခေါ်မရှိရင်သူများနိုင်ငံမှာကံတော်လဲလက်စင်ပြည့်ရပါလဲသူများနိုင်ငံမှာကံလို့ကိုယ်နိုင်ငံမှာကံရင်အိမ်ခွေးမရှုံးအောင်ဘာလုပ်ရမလဲကြိုးစားရမယ်တွေးရမယ်အဲ့
ဲ့တော့ဦးရဲ့ကျမတို့အသက်ကြီးနေပါပြီထိုင်းဝင်နိုင်ဖို့အတွက်10နှစ်မှီဖို့အတွက်မလေးကိုမှီဖို့အတွက်အနှစ်20စင်ကာပူမှီဖို့အတွက်45နှစ်ဆိုဦးတို့ကန့်သွားပြီမမှီတော့ဘူးမဟုတ်ဘူးကြော်တက်မယ်မကောင်းလားတနားရီနဲ့ရောက်အောင်သွားမယ်ဒီမြန်အကောင်းဆုံးတင်ရဲကြော်တက်မယ်မကောင်းလားအားထက်မယ်2018မှာအားလုံးပြန်တယ်ကြိုးစားမယ်မကောင်းလားဦးရဲ့ပြောတာပဲဦးပြောနေတဲ့လူလည်းခါကျ10နှစ်လောက်ကြာသွားတယ်မပြန်နိုင်ဘူးဒါတော့ဒါမဲ့ကျွန်တော်အားထည့်ပြီးပြောမယ်အဲ့တော့ကျွန်တော်အချိန်နဲ့ပြည့်သွားပါပြီအားလုံးနှစ်သစ်မှာကျွန်တော်ညီကိုမောင်သမားတွေအများကြီးပြောနေပါတယ်ဆရာတော်တွေရတဲ့အစီအစဉ်တွေရှိတဲ့အတွက်ခိုင်းရောက်တဲ့အလုပ်သမားတွေပြည့်ပြည့်စုံစုံရင်းရင်းကြင်ကြင်နဲ့ကျွန်တော်နိုင်ငံကိုပြန်လည်မှာဆူတောင်းပါတယ်ကျွန်တော်တို့နိုင်ငံတကာမှာတော့တခုပြောပြမယ်စီးပွားရေးအကြီးအကဲအောင်မြင်တဲ့လူကိုနိုင်ငံတကာအင်တာဗျူးတယ်မင်းတကယ်လို့များတဲ့တုံညကပြန်ဆရရင်းနဲ့မင်းဘာလုပ်လုပ်ချင်လဲဘာဖြစ်ချင်လဲငါ့ကိုပြောပါတဲ့သူကတော့တခွင့်ပဲဖြစ်တယ်ကဘာမှာအောင်မြင်ဆုံးစီးပွားရေးတမန်ကတော့မိသားစုနဲ့ပြန်လဲနွေးနွေးထွေးထွေးနေခြင်းလေသူစီးပွားရေးရှာတော့အောင်မြင်သွားတော့မိသားစုနဲ့ဝေးကွာနေတယ်နော်အဲ့တော့ကျောင်းနိုင်ငံသားတွေထိုင်းမှာရောက်လာတယ်တာသမီတွေမိဘတွေပြောင်းလဲလို့မရဘူးဘယ်တော့မှအစားထိုးလို့မရဘူးသမီးလေးတွေတာလေးတွေနော်ဒီမှာမိသားစုတွေပါမယ်အကိုပေါ်တက်ပြီးတော့နှကောင်းကြီးထိုးတဲ့ပေါ်မှာနော်အပေါ်ပါးတွေတွားတဲ့အဲ့လိုနွေးထွေးမှုတွေမရခဲ့ကြဘူးခလေးမွေးပြရတဲ့ရွာဘာလုပ်လိုက်လဲပြန်ပို့လိုက်တယ်အဲ့တော့2018ကကြော်ရင်ကျွန်တော်ညီလေးကျွန်တော်ညီမလေးသားသမီးတွေနဲ့နွေးနွေးထွေးထွေးမိသားစုတွေနဲ့နေနိုင်ပါစေလို့ဆုတောင်းရင်းနဲ့ကျွန်တော်ညီကုန်းချုပ်ပါလေဗျာမြမာသာနဲ့ကျွန်တော်ဒီလောက်ထားတဲ့ပကံဆံကုန်လေးတွေဝေပါမယ်လက်ထောင်